အားလုံးပဲမင်္ဂလာပါရှင် Crayon sketch မှာပြန်လဲကြိုဆိုလိုက်ပါတယ်เนาะဒီတစ်ခါအေးဆွဲပြခြင်းတဲ့ပုံလေးကတော့bookis သွားရင်တန်းလန်းနဲ့ toast bag မှာထိုင်ဖြစ်တဲ့အဲ့တုန်းကsketch လေးဒီကောင်တာလေးကိုsketch ဆွဲဖြစ်ခဲ့တယ်ပေါ့เนาะအဲ့ဆွဲဖြစ်တဲ့ပြီးတော့ကြမှာအိမ်ရောက်မှာ watercolor ပြန်ထည့်ပြတာပေါ့เนาะဒီပုံလေးကို sketch ကနေပြီးတော့ watercolor အဆုံးဆွဲပြပေးသွားမှာဖြစ်ပါတယ်စိတ်ဝင်စားတယ်ဆိုလို့ရှိရင်ဆက်လက်ကြည့်ရှုပေးပါနော်ပထမအဆုံးအနေနဲ့စာရွက်မှာ composition အင်ချပြီးတော့ကောင်တာနှစ်ခုဖြစ်တဲ့4000တုံးနှစ်ခုပေါ့နော်အရင်ဆွဲပြီးတော့မှကျင်းတဲ့ဟာလေးတွေကိုထပ်ပြီးတော့ဖြည့်တာပေါ့နော်ပထမအဆုံးဆွဲလေးဆွဲထားရှိတဲ့ပုံစံအရာစာရွက်တစ်ပြင်လုံးကိုကြည့်ပြီးတော့မှဘယ်ဟာက main subject အနေနဲ့ထားမလဲဆိုတာကြည့်ပြီးတော့အဓိကဟာကိုအရင်ဦးဆုံးချပြီးတော့မှစာဆွဲတယ်ပေါ့နော်အရင်တော့ကတော့ခဲတံနဲ့စာဆွဲတယ်ပေါ့နော်အခုနောက်ပိုင်းကကြတော့တစ်ခါတည်း debris ဖြစ်အောင်လို့ဘောပင်နဲ့စာပြီးတော့လေ့ကျင့်တာသူကဆွဲပါများလို့ရှိရင်တော့ဘောပင်နဲ့တစ်ခါတည်းတန်းပြီးတော့ဆွဲဖြစ်ဆွဲလေးရှိတဲ့အကျင့်ကိုရသွားမယ်ပေါ့နော်ကိုယ့်ဘက်ကိုမကြောက်ဘဲနဲ့ဆွဲကြည့်ကြပါလို့တိုက်တွန်းချင်ပါတယ်ဒါပေမဲ့တစ်ခါတလေမှာ perspective တွေမှားတာတို့ဘာလို့ရှိတတ်ပါတယ်ဒါပေမဲ့အဲ့ဒါတွေဆွဲတာများတဲ့အခြေအနေမှာကိုယ့်အမှားတွေလည်းသိတယ်ဆိုလို့ရှိရင်တော့ဆွဲလိဆွဲတာရှိတယ်ဆိုလို့ရှိရင်တော့ဆွဲဖြုတ်သွားပါလိမ့်မယ်လဲဆွဲဖို့လို့အတွက်ဒီ portrait တွေကိုကြောက်တယ်ပေါ့နော်အခုလောလောဆယ်တော့ဒီ portrait တွေကိုလေ့ကျင့်နေတော့ပါလှုပ်ရှားနေတဲ့အရာဝတ္ထုတွေကိုဆွဲဖို့အတွက်အနေနဲ့ခက်ခဲနေတော့ပေါ့နော်ဒါပေမဲ့ကိုစူးစမ်းပြီးတော့ဆွဲကြည့်တယ်ပေါ့နော်ဒီ sketch လေးကဒီpen sketch လေးကိုဒီ toast ပေါင်းမှာပဲအပီးဆွဲဖြစ်တဲ့တငယ်ချင်းနှစ်ယောက်ထိုင်ဆောင်ပေးတယ်ပေါ့နော် watercolor လေးကိုတော့အင်ကြားမှာပြန်ပြီးတော့ watercolor လေးကိုပြန်ဖြည့်ထားခြင်းဖြစ်ပါတယ်ရှင်သူ့ရဲ့ menu တွေရှိတယ်သူ့ရဲ့ capture တွေရှိတယ်သူ့ရဲ့ coffee ဖြော်နေတဲ့နေရာလေးတွေကိုအသေးစိတ်မဆွဲတော့ဘူးပေါ့နော်sketch ဆွဲပြီးတော့လိုအပ်တဲ့ဟာလေးတွေကို fountain နဲ့ထပ်ဖြည့်တယ်ပေါ့နော်ပြီးတော့မှအိမ်ရောက်တော့မှသူ့ရဲ့ဟာကိုထပ်ပြီးတော့watercolor လေးကိုထပ်ထည့်တယ်ပေါ့နော်အဓိကအဖြစ် watercolor ထည့်တဲ့ဟာကိုသူ့ရဲ့အမှောင်ရိပ်ကိုအဓိကထားပြီးတော့ contrast အနေနဲ့လူတွေကိုအဖြူမှာထားပြီးတော့နောက်ခံ background က contrast အနေနဲ့ထည့်လိုက်တယ်ဆိုတဲ့အတွက်ကြောင့်ဒီဟာလေးကပို့ပြီးတော့ပေါ်သွားတယ်ပေါ့နော်ကျန်တဲ့ဟာလေးတွေကwatercolor wash လေးအနေနဲ့ပဲဆွဲတယ်ပေါ့နော်total မိနစ်ကြာချိန်ကတော့သူက9မိနစ်လောက်ပဲ watercolor sketch လေးကိုဆွဲတော့9မိနစ်လောက်ပဲကြာတယ်ပေါ့နော်ပြင်ဆင်အပြီးကိုပဲsketch ဆွဲတဲ့ဟာကတော့မိနစ်15မိနစ်လောက်ကြာတယ်ပေါ့နော်total အပြင်ဒီပုံလေးကိုဆွဲမယ်ဆိုလို့ရှိရင်တော့9ဝက်လောက်နီးပါပေါ့နော်ကြာတယ်ပေါ့နော်အဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်မလို့တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုလေးတွေကိုဆက်လက်ကြည့်ရှုချင်တယ်ဆိုလို့ရှိရင်ရဲ့ channel လေးကို like and subscribe လေးလုပ်ထားပေးဖို့လိုမယ်နော်တတနောက်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ကြရအောင်နော်